စာပေချစ်ခင်မိတ်ဆွေများအားလုံးမင်္ဂလာပါယခုဖတ်ပြပေးမှာကတော့အရှင်စန္ဒဒေဒီမျိုးဆက်တဲ့အရှင်ဖိုးလေးလုံးရေးထားတဲ့အတ္တဖြည့်စည်းစာအုပ်ကိုဖတ်ပြပေးသွားမှာဖြစ်ပါတယ်အချစ်အပေါင်းဆုံးအချစ်ကြောင့်ငါတို့ဘဝတွေဘလောက်ဆုံးရှုံးခဲ့ပြီလဲနောက်ထပ်ဘာတွေဆုံးရှုံးအောင်မလဲစာရွက်ပေါ်မှာခြာရေးကြည့်ပါအချစ်ဆုံးဆိုတဲ့စကားလုံးကတိတ်လာတာဟုတ်တာပဲလေကံကြမ္မာရဲ့စဝင်ခံကိုအတ္တကိုဘိုးပြူပြီးရယူထားတဲ့အချစ်ပြီးတော့ငါအတွက်လို့မှတ်ယူထားတဲ့အတ္တနောက်ထပ်ငါပိုင်ကိုပိုင်ရမယ်ဆိုတဲ့စုပ်ကင်ထားတဲ့အတ္တနောက်ထပ်ငါပိုင်တယ်ဆိုတဲ့ဆွဲမှတ်ထားတဲ့အတ္တအချင်းချင်းကြည့်ရင်အတ္တနဲ့အချစ်ပဲအတ္တကြောင့်အချစ်ကြီးခဲ့ရတာလားဒါမှမဟုတ်အချစ်ကြောင့်အတ္တကြီးခဲ့ရတာလားနောက်ဆုံးတော့လေအတ္တရဲ့ရလဒ်ကအချစ်ဆုံးပါပဲစကလုံးလေးကသိပ်ပြီးရိုးရှင်းတာအချစ်အပေါင်းဆုံးတဲ့ကိုမေးကြည့်အချစ်ကြောင့်ငါဘာတွေဆုံးရှုံးခဲ့တယ်လဲအချိန်တွေလားငွေရေးကြေးရေးတွေလားတန်ဖိုးတွေလားအသိပညာတွေလားစီးပွားရေးတွေလားအသက်တွေလားစီးစိမ်ဥစ္စာတွေလားအောင်မြင်မှုတွေလားအရှက်ကုန်သိက္ခာတွေလားနောက်ထပ်ငါအတွက်ဆိုတဲ့အတ္တရဲ့ငါပိုင်ဆိုင်ရမယ်ဆိုတဲ့အတ္တရဲ့ငါရကိုရမယ်ဆိုတဲ့အတ္တရဲ့ဒီအတ္တတွေနဲ့ပေါင်းဆက်ရောနှောထားတဲ့အချစ်တွေကြောင့်ငါဘာတွေထပ်ဆုံးရှုံးအောင်မလဲဒါတွေဟာအချစ်ဆုံးကပေးတဲ့အရာတွေပဲပေါ့အချစ်ဆုံးဆိုတဲ့အရာတွေကကိုယ့်ရဲ့အတ္တစိတ်ကိုတတ်မှတ်လိုက်လို့ဖြစ်လာတဲ့အနံစားပါကိုကအချစ်ဆုံးလို့တတ်မှတ်ထားရင်အချစ်ဆုံးကပေးလာမဲ့ဆုံးရှုံးမှုတွေကိုလည်းကိုယ့်ဘက်ကရဲကြီးပြန်ပေးဆက်ဖို့ပြင်ထားပါတတိထားမိရဲ့လားကိုယ့်အတွက်ကောင်းပါတယ်ဆိုတဲ့အရာတွေကပဲကိုယ့်ကိုပြန်ပြီးကောင်းကောင်းကြီးဒုက္ခပေးခဲ့တာကိုကကြိုက်လာပါတယ်ဆိုတဲ့အရာတွေကပဲကိုယ့်ကိုကောင်းကောင်းကြီးပြန်ဒုက္ခပေးတာလေကိုယ့်အတွက်အချစ်ဆုံးဆိုတဲ့အရာတွေကပဲကိုယ့်ကိုပြန်ပြီးဆုံးရှုံးမှုတွေပေးခဲ့တာလေအချစ်ဆုံးဆိုတာကလည်းအဲ့ဒီလိုပဲပေါ့အချစ်ကြောင့်အများကြီးဆုံးရှုံးကြရတာပဲလေတချို့ဆိုရင်ဘဝနဲ့ရှင်ပြည်တောင်ဆုံးရှုံးကြရတယ်ဒါတွေဟာအချစ်ဆုံးကပေးတဲ့ဆုံးရှုံးမှုတွေပေါ့ကိုယ့်အတွက်တစ်ခုတည်းကိုယ့်အတွက်တစ်ဖက်တည်းကိုယ့်အတ္တအတွက်ပဲကြည့်မိရင်အချစ်ဆိုတဲ့စကားလုံးကအတ္တတန်တန်ပြောင်းသွားတတ်တယ်ဒါဆိုရင်တဖြည်းဖြည်းကိုရှုံးလာပြီလို့မှတ်လိုက်ပါငါပေးသလိုပြန်ရမယ်ဆိုတဲ့အတ္တစိတ်နဲ့ဘသူအပေါ်မှမမျှော်လင့်ပါနဲ့ငါကောင်းသလိုငါအပေါ်ပြန်ကောင်းရမယ်ဆိုတဲ့အတ္တစိတ်နဲ့ဘသူကိုမှမပေးဆက်ပါနဲ့ငါချစ်သလိုငါကိုပြန်ချစ်ရမယ်ဆိုတဲ့အတ္တစိတ်နဲ့မချစ်ပါနဲ့မဆွဲပါနဲ့အဲ့ဒီအတ္တစိတ်တွေကကိုဘဝကိုဘာကိုမှမမြင်နိုင်တော့တဲ့အမောင်ဖုံးလွှမ်းသွားတတ်ပါတယ်အဲ့ဒီအတ္တစိတ်တွေကပဲကိုဘဝကိုပူလောင်နာကျင်စေတတ်တဲ့အစာကတော့ရိုးလေးချစ်မိတာပဲကြာလာတော့အဲ့ဒီချစ်တဲ့စိတ်ကတဖြည်းဖြည်းဆွဲလန်းတဲ့စိတ်အထိရောက်သွားတော့ငါပိုင်ဆိုင်ရမယ်ငါရကိုရမယ်ငါပိုင်ဆိုင်ရမယ်ငါရကိုရမယ်ငါအတွက်ပဲဆိုတဲ့အတ္တစိတ်ကသူ့အလိုလိုပေါက်ဖွာလာတာပဲလူတယောက်ကိုအတ္တဆန်ချစ်မိသွားရင်ငါဘယ်တော့မှသူ့ကိုဆုံးရှုံးရမလဲဆိုတာကြိုတွေးထားလိုက်ပါအတ္တစိတ်နဲ့ချစ်နေသမျှကာလပတ်လုံးအဲ့ဒီချစ်ချင်းဟာဘယ်တော့မှအပြစ်မကင်းဘူးမငြိမ်းချမ်းဘူးအဲ့ဒီလိုပဲဘယ်အရာမဆိုဘယ်သူအပေါ်မဆိုအတ္တဆန်သွားပြီဆိုရင်အဲ့ဒီအရာတွေကိုငါဘယ်တော့မှဆုံးရှုံးရမလဲဆိုတာကိုလည်းကြိုတွေးထားလိုက်ပါအတ္တကြောင့်ချစ်မိတာပဲဖြစ်ဖြစ်အချစ်ကြောင့်အတ္တစိတ်ဖြစ်သွားတာပဲဖြစ်ဖြစ်အဲ့ဒီအခါကျရင်တယောက်နဲ့တယောက်ချီနှောင်ထားတဲ့တန်ရောစင်တွေကရေရှည်မှာလက်တွဲဖို့ယာနှုံးပြည့်မသေးကြတော့ဘူးကိုအတ္တကိုဘိုးပြုရင်းနှီးထားရင်တော့အကျိုးအမြတ်ကဆုံးရှုံးခြင်းနဲ့ပိတ်ဆက်ခြင်းပါပဲဆုံးရှုံးရမှာကြောက်တဲ့အတ္တစိတ်နဲ့တင်းကြပ်ဆုပ်ကင်ထားတဲ့အရာဝတ္ထုတွေဟာတကယ်တော့ဆုံးရှုံးရဖို့ပိုပြီးနှိစက်တယ်လောကလူတွေကအချစ်ကြီးရင်အမျက်ကြီးတယ်ဆိုတဲ့စကားရှိတယ်မှန်ပါတယ်အချစ်ကြီးရင်တော့အမျက်ဒေါသတွေတင်မဟုတ်ပါဘူးဘဝတစ်ခုလုံးတောင်ကြီးမားဆုံးရှုံးသွားနိုင်ပါတယ်ဘလို့အချစ်မျိုးပဲဖြစ်ဖြစ်အဆုံးစွန်ထိမချစ်ပါနဲ့အချစ်ကအဆုံးကိုရောက်သွားရင်တော့ပြန်ရမယ့်အရာတွေကမချိမဆန့်ပြန်ပြီးခံစားရမှာပါ1921ဆိုတဲ့အိန္ဒိယအချစ်တရေကတကားကြည့်ဘူးတယ်
အဲ့ဒီတဲကဇလိုက်မင်းသမီးဟာအချစ်ကိုကိုးကွယ်မိရာကအတ္တစိတ်တွေလွန်ကဲလာပြီးတည်သွားတာတောင်အဲ့ဒီအတ္တစိတ်နဲ့ဆွဲလန်းမိတာကြောင့်မကျွတ်မလွတ်တဲ့ဘဝကိုရောက်သွားရတယ်တမလွန်ဘဝကိုရောက်နေတော့လဲသူ့ရဲ့ချစ်သူယောက်ျားလေးကိုတပားသူမိန်းကလေးလက်ထဲပါမသွားအောင်လိုက်ပြီးဆွဲလန်းတဲ့စိတ်နဲ့နှောက်ယှက်နေခဲ့တဲ့ဆွဲလန်းတဲ့အတ္တစိတ်ကဒီဘဝတင်ပူလောင်ရတာမဟုတ်ဘူးနောက်ဘဝအထိပူလောင်နာကျင်ရတာမျိုးပါဒါဟာအချစ်ကိုအတ္တဆန်ဆန်ချစ်မိသွားခြင်းရဲ့ဆိုးကျိုးတွေပဲတကယ်လက်တွေ့မှာလဲအတ္တဆိုတာကိုယ့်အတွက်ပဲကြီးမိရင်ကြီးမိသလောက်ချစ်မိရင်ချစ်မိသလောက်ဆွဲလန်းရင်ဆွဲလန်းသလောက်တံပြန်အကျိုးကတော့လှပမှာမဟုတ်ပါဘူးတစ်ဖက်သက်ဆန်တဲ့အတ္တအချက်ကကိုယ့်အတွက်ဆုံးရှုံးနစ်နာခြင်းပါပဲအတ္တကြီးလေလေအပူကြီးလေလေအတ္တရော့လေလေအပူရော့လေလေပါပဲအတ္တကြီးလေလေစိတ်ဆင်းရဲလေလေအတ္တနဲလေလေစိတ်ချမ်းသာလေလေအချစ်ကြီးလေလေတောကကြီးလေလေအချစ်နဲလေလေတောကနဲလေလေများများချစ်လေလေများများဒုက္ခရောက်လေလေနဲနဲချစ်လေလေနဲနဲဒုက္ခရောက်လေလေချစ်စရာတွေများလေလေစိတ်ဆင်းရဲစရာတွေများလေလေချစ်စရာတွေနဲလေလေစိတ်ဆင်းရဲစရာတွေနဲလေလေအချစ်ကြီးလေလေအရှုံးများလေလေအချစ်ရော့လေလေအရှုံးနဲလေလေများများချစ်လေလေများများပူလောင်ရလေလေနဲနဲချစ်လေလေနဲနဲပူလောင်ရလေလေအချစ်ကြီးလေလေအပြစ်ကြီးလေလေအချစ်ရော့လေလေအပြစ်နဲလေလေပါပဲအချစ်ကြီးလေလေဆုံးရှုံးမှုတွေများလေလေအချစ်နဲလေလေဆုံးရှုံးမှုတွေနဲလေလေပါပဲစကားလေးကိုပြန်မှတ်လိုက်ပါအချစ်အပေါင်းဆုံးတဲ့အချစ်ကြောင့်ငါတို့ဘဝတွေဘလောက်ဆုံးရှုံးခဲ့ပြီးပြီလဲနောက်ထပ်ဘာတွေဆုံးရှုံးအောင်မလဲစာရွက်ပေါ်မှာခြာရေးကြည့်ပါဝမ်းနေတိုင်းငိုရမှာတဲ့လားလောကမှာနာစရာရှိတိုင်းသာနာရရင်နာလို့တောင်ဆုံးမှာမဟုတ်သလိုငိုစရာရှိတိုင်းသာငိုရရင်ငိုလို့တောင်ဆုံးမှာမဟုတ်ဘူးဘဝမှာဝမ်းနေစရာတွေနာကျင်စရာတွေစိတ်အားငယ်စရာတွေစိတ်နာစရာတွေစိတ်ညစ်စရာတွေစိတ်မကောင်းစရာတွေကြုံရတိုင်းတယောက်တည်းငိုနေရမှာတဲ့လားအဲ့ဒီလိုသာငိုကြွေးကြစတဲ့ဆိုရင်တစ်သက်လုံးငိုလို့ကိုဆုံးမတောင်မဟုတ်ဘူးဘာလို့လဲဆိုတော့ဘဝဆိုတာအမြဲတမ်းကိုယ်ဆန္ဒကိုယ်သဘောအတိုင်းဖြစ်နေတဲ့အရာမှမဟုတ်တာပဲလေနာစရာလို့သာတွေးမယ်ဆိုရင်လောကမှာနာစရာတွေကြီးပဲတခါဆိုရင်ဘဝမှာမျောလင့်ထားတဲ့အတိုင်းမဖြစ်လာတတ်သလိုမမျောလင့်ထားတာတွေလည်းဖြစ်လာတတ်တယ်တခါတလေကြပြန်တော့မမျောလင့်ထားတဲ့ဝန်နေမှုတွေရောက်လာတတ်သလိုမျောလင့်ထားတဲ့ပျော်ရွှင်မှုတွေကလည်းရောက်မလာတာရှိတတ်ပါတယ်အဲ့ဒီအခါကိုယ့်ရဲ့ခံစားချက်တွေစိတ်အလိုဆန္ဒတွေနှလုံးသားရှိရာတွေကိုရှေ့တန်းမတင်ပဲကိုယ့်ဘဝကိုအုံနောက်အသိအဉာဏ်နဲ့ဆုံးဖြတ်ပြီးရှေ့ဆက်ရမယ့်ဥတီချက်ယုံကြည်ချက်ရည်မှန်းချက်ခံယူချက်တွေနဲ့သာအရာရာတိုင်းမှာရှေ့တန်းတင်ပြီးယုံကြည်ဘဝကိုရှေ့ဆက်လျှောက်ဖို့လိုအပ်ပါတယ်ချစ်ချင်တဲ့အရာဆိုတာကိုယ်တိုင်ကတကယ်မလုပ်သေးလို့မဖြစ်တာပါတကယ်မဖြစ်သေးတာကိုစိတ်ညစ်ပြီးငိုနေရင်လည်းမဖြစ်ယုံကလွယ်ပြီးဘာမှထူမလာပါဘူးဒီလိုတစ်ခါငိုတိုင်းသာစိတ်ညစ်တာပျောက်ကျေးဆိုရင်နောက်ထပ်အများကြီးဆက်ပြီးငိုနေရလိမ့်မယ်ဘာလို့လဲဆိုတော့ဘဝဆိုတာအမြဲတမ်းကြီးအဆင်မပြေနိုင်ဘူးလေတခုဆိုရင်အရှုံးပေးတတ်တဲ့အကျင့်ရှိနေရင်တော့ကိုကအရှုံးတွေတဲကဘယ်တော့မှယုံထွက်နိုင်မှာမဟုတ်တော့ဘူးရှုံးပြေးရင်ရှုံးနေအောင်ပါပဲဘယ်အချိန်မဆိုဘယ်လိုအခြေအနေမျိုးမဆိုကိုအမြဲတမ်းလဲကြရင်ပြန်ထနိုင်ရမယ်ရိုင်းနေရင်ပြန်မှတ်နိုင်ရမယ်စောင်းနေရင်ပြန်တဲ့နိုင်ရမယ်ကောက်နေရင်ပြန်ဖြောင်းနိုင်ရမယ်ဘဝမှာဘလောက်ငိုကြွေးရလဲဝမ်းနေရလဲဆုံးရှုံးရလဲဆိုတာအရေးမကြီးဘူးကိုဘယ်နှကြိမ်ပြန်ထနိုင်တယ်လဲဆိုတာကအရေးကြီးတယ်နောက်တစ်ခုကကိုယ့်ရဲ့စိတ်ဆန္ဒကိုဘယ်တော့မှအလိုမလိုက်မိစေနဲ့တခါတလေကြကိုတိုင်းကသူတစ်ပါးအပေါ်အလိုအကျမှုတွေတင်းမာမှုတွေအတွေးတွေသူတစ်ပါးအပေါ်အားမလို့အမရဖြစ်မှုတွေသူတစ်ပါးအပေါ်အတ္တဆန်မှုတွေဟာ
ကိုယ်စိတ်ကိုပြန်ပြီးညှဉ်းပန်းနှိပ်စက်နေသလိုဖြစ်တတ်တဲ့စိတ်ရဲ့အလိုဆန္ဒတိုင်းသာလိုက်ပြီးခံစားနေရင်စိတ်ညစ်မှုဝမ်းနည်းမှုဆိုတာဖြစ်မှာပဲဘာလို့လဲဆိုတော့စိတ်ဆိုတာမကောင်းတဲ့ဘက်ကိုပဲတာယာပျော်မွေ့တတ်လို့ပါပဲမကောင်းတာကိုမမောနေမှာတော့မကောင်းတဲ့စိတ်ခံစားမှုပဲရမှာပေါ့ပြီးတော့ကိုယ်အလိုမကြတိုင်းလဲသူတစ်ပါးအပေါ်စိတ်မဆိုးပါနဲ့အပြစ်မတင်ပါနဲ့ဝမ်းမနေပါနဲ့ဘာလို့လဲဆိုတော့ကိုယ်စိတ်အလိုကိုသူတစ်ပါးမပြောနဲ့ကိုယ့်ရဲ့အလိုကိုတောင်ကိုကအမြဲတမ်းအလိုမလိုက်နိုင်ဘူးမဟုတ်လားသူတစ်ပါးကိုညှိဖို့ထက်ကိုယ့်အလိုကိုပဲကိုညီအောင်ညှိဖို့လိုအပ်ပါတယ်ဘယ်အရာမှကိုယ်ဆန္ဒကိုယ့်အလိုတိုင်းဖြစ်ခြင်းလို့မရသလိုဖြစ်ခြင်းတိုင်းလည်းမဖြစ်ပါဘူးနောက်တစ်ခုကသူတစ်ပါးကပြောတဲ့စကားတွေသူတစ်ပါးရဲ့အပြုအမူတွေသူတစ်ပါးရဲ့စိတ်တွေကိုအတက်နိုင်ဆုံးကိုယ့်ရဲ့စိတ်နဲ့အရန်ကြီးမခံစားပါနဲ့ကိုယ်စိတ်ကသူတစ်ပါးအပေါ်မှာအာယုံခံစားမှုများရင်များသလောက်ကိုယ့်အပေါ်အဲ့ဒီစိတ်ကပြန်ပြီးပူလောင်တတ်တယ်တခါတလေမပြတ်သားတဲ့ကိုယ့်ရဲ့စိတ်အမှတ်မရှိတဲ့ကိုယ့်ရဲ့စိတ်အဲ့ဒီစိတ်တွေကပဲကိုပြန်ပြီးတန်ခတ်နေသလိုချီနှောင်နေသလိုဖြစ်တတ်တယ်တချို့နေရာတွေမှာပြတ်သားသိရင်ပြတ်သားလိုက်ပါကိုမပြတ်သားရင်ကိုယ်စိတ်ကပဲပြန်ပြီးပူလောင်ရတတ်တယ်ပြတ်သားရင်တစ်ခါပဲနာကျင်ရမှာပါမပြတ်သားရင်အကြိမ်ကြိမ်နာကျင်နေရမှာပါစိတ်ခံစားမှုဆိုတာမူရည်စေးလို့ပဲမကောင်းတဲ့စိတ်ခံစားမှုတွေကိုသုံးဆွဲမိရင်သုံးဆွဲသလောက်ကိုယ့်အပေါ်ဘေးဖြစ်စေတတ်တယ်မလိုအပ်တာတွေကိုအတင်းလိုက်ခံစားရင်တော့ပူလောင်မှုတွေကိုထပ်ကာပူလောင်နေအောင်ပါပဲကိုယ့်ဘက်ကမပြတ်သားနိုင်ရင်လည်းကိုယ်စိတ်ကိုပူလောင်နာကျင်မှုမရှိအောင်အလေးကျင့်လုပ်ပါပြီးရင်သူတစ်ပါးစီကတတ်နိုင်သမျှဘာကိုမှမမျှော်လင့်တာဟာလည်းအကောင်းဆုံးပါပဲမျှော်လင့်သလောက်ဖြစ်မလာခဲ့ရင်ကိုယ်ပဲစိတ်ဆင်းရဲတာမဟုတ်လားတခါတလေကြရင်အဆိုးဆုံးကိုမျှော်လင့်ထားမှသာဘဝကနေပြောတဲ့ဘယ်အခြေအနေမျိုးမဆိုအမြဲတမ်းကိုပဲအားကိုးပါပြဿနာတစ်ခုကြုံတိုင်းသူတစ်ပါးစီကအကူအညီကိုတတ်နိုင်သမျှမတောင်းမိပါစေနဲ့ကိုတိုင်းလက်တွေ့ဖြည့်ခြင်းပါသူတစ်ပါးကိုအားကိုးခြင်းတဲ့စိတ်ကကြာလာရင်ကိုယ်အစွမ်းအစတွေပျောက်သွားတတ်တယ်အဲ့ဒီစိတ်ကတကယ်ကိုတိုင်းပြဿနာတစ်ခုနဲ့ကြုံလာရင်လွယ်နဲ့အရှုံးပေးတတ်တယ်ကိုယ့်အပေါ်ကူညီနေကြသူကကိုယ်အနာမရှိတော့ရင်ကိုဘယ်လိုရက်တည်မလဲကိုဘယ်လိုအားကိုးမလဲဒါကိုလည်းကြိုတွေးထားရမယ်နောက်တစ်ခုကတော့သူကကိုယ့်အပေါ်ဘလောက်ချစ်သူကကိုယ့်အပေါ်ဘလောက်ခင်သူကကိုယ့်အပေါ်တန်ရောစင်ဘလောက်ပဲရှိအချိန်တိုင်းနေရာတိုင်းကိုဘေးနားမှာဘယ်သူမှအမြဲတမ်းမရှိပေးနိုင်ဘူးအမြဲတမ်းနားလည်မပေးနိုင်ဘူးအမြဲတမ်းနေမပေးနိုင်ဘူးဆိုတာစိတ်ထဲမှာအမြဲတမ်းတွေးထားပါကိုပဲအမြဲတမ်းအားကိုးရမယ်ဆိုတာနားလည်ထားပါပြီးရင်အားလုံးဟာသူ့လမ်းနဲ့သူတနေရာစီခွဲခွာကြရမယ်အမြဲတမ်းဘယ်သူမှစုံစည်းခွင့်မရကြပါဘူးတယောက်နဲ့တယောက်စုံစည်းခွင့်ရလိုက်တယ်ဆိုတာကိုကခွဲခွာကြဖို့အတွက်အကြောင်းပန်လာခဲ့ကြတာပါဘယ်သူဘယ်ဝါမှဘလောက်အတိုင်းအတာထိရဲလို့အမြဲထာဝရစုံစည်းခွင့်သတ်မှတ်ချက်မရှိကြပါဘူးတနေ့တစ်ချိန်မှာတော့ရှင်ခွဲနဲ့တေခွဲတော့ခွဲခွာကြရမှာပဲလေဒါကြောင့်ဘလို့ကိစ္စမျိုးနဲ့ပဲကြုံကိုယ့်ဘက်ကအမြဲတမ်းဖြည့်ရှင်းဖို့အစဉ်သင့်ဖြစ်နေအောင်ကြိုတင်ပြင်ဆင်အောင်မွေးထားပါဝမ်းနည်းစရာတွေဘလို့ပဲကြုံငိုဖို့ကြီးပဲမစင်စားပါနဲ့လက်တွေ့ကြရင်ဆိုင်ဖို့တတိလည်းမွေးထားဖို့လိုပါတယ်ဘဝမှာအမြဲတမ်းကံဆိုးလိမ့်မယ်လဲမထင်ပါနဲ့ကံကောင်းတဲ့အချိန်လဲရှိလာအောင်ပါအမြဲတမ်းကံကောင်းလိမ့်မယ်မထင်ပါနဲ့ကံဆိုးတဲ့အချိန်လဲရှိလာအောင်ပါအမြဲတမ်းပိုင်ဆိုင်ခွင့်ရလိမ့်မယ်မထင်ပါနဲ့ဆုံးရှုံးရတဲ့အချိန်လဲရှိလာအောင်ပါအမြဲတမ်းဆုံးရှုံးရလိမ့်မယ်လဲမထင်ပါနဲ့ပိုင်ဆိုင်ခွင့်ရတဲ့အချိန်လဲရှိလာအောင်ပါအမြဲတမ်းစိတ်ညစ်ရလိမ့်မယ်မထင်ပါနဲ့ပျော်ရွှင်ရမယ့်အချိန်လဲရှိလာအောင်ပါအမြဲတမ်းပျော်ရွှင်ရလိမ့်မယ်လဲမထင်ပါနဲ့စိတ်ညစ်ရတဲ့အချိန်လဲရှိလာအောင်ပါအမြဲတမ်းအချစ်ခံရမယ်မထင်ပါနဲ့အမုန်းခံရမယ်အချိန်လဲရှိလာအောင်ပါအမြဲတမ်းအမုန်းခံရလိမ့်မယ်မထင်ပါနဲ့အချစ်ခံရမယ်အချိန်လဲရှိလာအောင်ပါအမြဲတမ်းအနိုင်ရလိမ့်မယ်မထင်ပါနဲ့ကြာရှုံးရမယ့်အချိန်လဲရှိလာအောင်ပါအမြဲတမ်းကြာရှုံးရလိမ့်မယ်မထင်ပါနဲ့
အနိုင်ရတဲ့အချိန်လည်းရှိလာအောင်ပါအမြဲတမ်းခွဲကွာရလိမ့်မယ်မထင်ပါနဲ့စုံစည်းမဲ့အချိန်လည်းရှိလာအောင်ပါအမြဲတမ်းစုံစည်းခွင့်ရလိမ့်မယ်မထင်ပါနဲ့ခွဲကွာတဲ့အချိန်လည်းရှိလာအောင်ပါဒီတော့ဘယ်အရာမှမမြဲဘူးဆိုတာကိုသိထားမှာတော့ဘာအကြောင်းကြောင့်စိတ်ညစ်နေမှာလဲဘာအကြောင်းကြောင့်ဝမ်းနည်းနေမှာလဲချစ်ချင်းနဲ့မုန်းခြင်းခွဲကွာခြင်းနဲ့စုံစည်းခြင်းကြာရှုံးခြင်းနဲ့အနိုင်ရခြင်းစိတ်ညစ်ခြင်းနဲ့ပျော်ရွှင်ခြင်းကံကောင်းခြင်းနဲ့ကံဆိုးခြင်းပိုင်ဆိုင်ခြင်းနဲ့ဆုံးရှုံးခြင်းအရာရာအလုံးဟာလောကတန်အလဲကျကိုစီနဲ့ပြောင်းလဲလဲပတ်နေတာပါတစ်ခုပြီးသွားရင်နောက်တစ်ခုထပ်လာအောင်ပါပဲဘယ်အရာမှအမြဲတည်တံ့ထာဝရတည်ရှိနေတယ်ဆိုတာမရှိပါဘူးကိုကကံဆိုးနေတယ်ဆိုရင်မကြခင်ကံကောင်းဖို့အကြောင်းတွေဖန်လာပြီလို့မှတ်ရမယ်ဒီလိုပဲကိုကဆုံးရှုံးနေတယ်ဆိုရင်မကြခင်ပိုင်ဆိုင်ရဖို့အကြောင်းတွေဖန်လာပြီလို့မှတ်ရမယ်ကိုလိုချင်တဲ့အရာကကိုယ်စီကိုအလဲမကျရောက်သေးတာပါပဲရှိတာပါဘယ်အရာမှတနေရာဒီတစ်ထက်ဒီအမြဲတမ်းမတည်တံ့ပါဘူးဥစဉ်ကတော့စိတ်ညစ်စရာတွေဝမ်းနည်းစရာတွေအစင်မပြေတာတွေရှိလာရင်ဒီလိုလေးကိုအာတင်တယ်ခဏလေးစိတ်ညစ်သွားတယ်အရေးလားကို့မှာပျော်ရွှင်မှုတွေအများကြီးရှိနေသေးတာပဲလေခဏလေးအစင်မပြေဖြစ်သွားတယ်အရေးလားအစင်ပြေဖို့ရှေ့ဆက်အာတင်ထားတယ်လေခဏလေးကြာရှုံးသွားတယ်အရေးလားစိတ်တက်မကြဖို့အဓိကပဲလေခဏလေးကဲ့ရဲ့ခံရတယ်အရေးလားကိုယ့်ရဲ့လှုပ်ဆောင်ချက်တွေမှန်နေဖို့အဓိကပဲလေခဏလေးဆုံးရှုံးသွားတယ်အရေးလားကို့မှာပိုင်ဆိုင်ဖို့အခွင့်အရေးတွေအများကြီးရှိနေသေးတယ်လေခဏလေးခက်ခဲသွားတယ်အရေးလားယုံကြည်ချက်တွေနဲ့ရှေ့ဆက်လျှောက်ဖို့အစဉ်သင်ပဲလေခဏလေးလွဲချော်သွားတယ်အရေးလားကို့မှာရှေ့ဆက်ရွေးချယ်စရာတွေအများကြီးရှိနေသေးတာပဲလေခဏလေးလဲပြိုကျသွားတယ်အရေးလားထိတ်ဆုံးတိတက်ဖို့အာအင်တွေအများကြီးရှိနေသေးတယ်လေခဏလေးခွဲခွာသွားတယ်အရေးလားကိုကတယောက်တည်းလဲနေတတ်တယ်လေခဏလေးဝမ်းနေလို့မျက်ရည်ကျမိတယ်အရေးလားစိတ်သက်ခွန်အားတွေအပြည့်ရှိနေသေးတယ်ဒီစာစုလေးကိုဖတ်လိုက်ရရင်ဘလို့ပြဿနာမျိုးနဲ့ပဲကြုံအသေးအဖွဲကိစ္စလေးပါအရေးမို့ဘူးဆိုပြီးကိုသာယုံကြည်ချက်ရှိနေဖို့အဓိကပဲလို့အာအင်တွေပြန်လည်မွေးဖွားပေးလာတယ်ဒီတော့ဘဝမှာကိုကြိုးစားပိတ်ဆက်ထားတဲ့အရာတွေကတံပြန်မှုတွေတုံ့ပြန်မှုတွေမညီမျှနေသေးသေးရတော့တီးကံခွင့်လွတ်နားလည်ခြင်းတွေနဲ့အတူကိုပြောအောင်နေတတ်ဖို့နဲ့အာယုံအမျိုးမျိုးပေါ်အရာတိုင်းမှာကိုစိတ်သဘောထားကြီးနဲ့ကျင့်နဲ့နိုင်ဖို့ကအရေးကြီးပါတယ်ဒါကြောင့်တဲ့ဘဝမှာအဖြစ်သေးတာကြီးကိုလည်းအရန်ကြီးမမျော်လင့်ပါနဲ့နှစ်မရနိုင်တာကြီးကိုလည်းအတင်းမလိုချင်ပါနဲ့တော့ချစ်ချင်းမုန်းချင်းတွေနဲ့လည်းဘသူအပေါ်မှမဆွဲလန်းပါနဲ့လေးသူတစ်ပါးတွေရဲ့အပြုအမူတွေကိုလည်းအယမ်းမခံစားပါနဲ့ငါကိုဘေးနားမှာဘသူမှမရှိလဲဝမ်းမနေပါနဲ့6ဘယ်ကိစ္စမျိုးမဆိုကိုအားကိုးရမယ်ဆိုတာမမေ့ပါနဲ့9အစင်မပြေမှုတစ်ခုဆိုရင်လွယ်နဲ့မျက်ရည်မကျပါနဲ့10ကိုဘက်ကဘာမှမပေးဆက်ဘဲနဲ့ဘာကိုမှမမျှော်လင့်ပါနဲ့ကိုကောင်းတာတွေရနေလို့လဲအယမ်းမသားရပါနဲ့10ဘလို့အခက်ခဲနဲ့ပဲကြုံလွယ်နဲ့အရှုံးမပေးပါနဲ့အစင်မပြေတိုင်းသာငုတ်တုတ်ထိုင်နေရရင်မြေထဲသာဝင်သွားမယ်ဘာမှဖြစ်လာမှာမဟုတ်ဘူးနာစရာရှိတိုင်းသာငိုရရင်ငိုလို့တောင်ဆုံးမှာမဟုတ်တော့ဘူးလောကမှာနာစရာလို့တွေးရင်နာစရာတွေကြီးပဲဘဝမှာအချိန်ကုန်တာအယမ်းမြန်လွန်ပါတယ်တချို့လူတွေဟာမင်းရဲ့မျက်ရည်နဲ့မတန်ဘူးတချို့ကကိုကသာငိုနေရတာဟိုဘက်ကပျော်လို့ရွှင်လို့ဘာမှမခံစားရဘူးအဲ့ဒီအခါမင်းငိုနေဖို့မလိုဘူးငိုတယ်ဆိုတာဘဝကိုအရှုံးပေးတာပဲမင်းမှာခွန်အားတွေရှိတယ်ယုံကြည်ချက်တွေရှိတယ်တယောက်တည်းလဲဖြစ်ပါစေဆိုတဲ့စိတ်အမြဲမွေးရမယ်ကိုယ့်ဘက်ကဘာမှမပေးဆက်ဘဲနဲ့လောကကြီးစီကဘာကိုမှမမျှော်လင့်နဲ့တခုဆိုရင်မျက်ရည်လွယ်တဲ့စိတ်အားငယ်တဲ့စိတ်အရှုံးပေးခြင်းတဲ့စိတ်
အဲ့ဒီစိတ်တွေကိုရင်ထဲမှာဘယ်တော့မှမထားနဲ့ကိစ္စတစ်ခုခုကြုံရင်သူတစ်ပါးကိုအမြဲအားကိုးခြင်းနဲ့စိတ်တက်နိုင်သမျှဖြောက်ပါခတ်တယ်ဆိုပြီးလွယ်တဲ့လမ်းကဘယ်တော့မှမလိုက်နဲ့အဲ့ဒီလမ်းကပိုပြီးခတ်တယ်လွယ်နဲ့ရတဲ့အရာကစစ်မှန်တဲ့အောင်မြင်မှုနဲ့စစ်မှန်တဲ့ပျော်ရွှင်မှုမဖြစ်နိုင်ဘူးမပေးနိုင်ဘူးဘာမှမလုပ်သေးခင်ဖြစ်ပါမလားလို့မတွေးနဲ့အဲ့ဒီလိုတွေးဝေနေတဲ့စိတ်ကကိုသွားမဲ့အောင်မြင်တဲ့လမ်းခီးမှာတဝက်ရှုံးနေဖို့တေချာသွားတယ်ဖြစ်ကိုဖြစ်ရမယ်ဆိုတဲ့စိတ်နဲ့သာဆက်လျှောက်သွားပါတနေ့နေ့ရောက်ကိုရောက်တဲ့တက်နိုင်သမျှသူတစ်ပါးစိတ်ခံစားချက်တွေကိုခွင့်လွတ်နားလည်နိုင်အောင်ကိုသင်ယူထားပါခွင့်လွတ်ခြင်းဟာသူတစ်ပါးအတွက်ရန်ညှိုးပြည်သလိုကိုယ့်အတွက်လည်းအေးချမ်းစေပါတယ်ဘယ်လိုမျိုးပြဿနာအခက်အခဲနဲ့ပဲကြုံကိုအားကိုတတ်အောင်တယောက်တည်းဖြည့်ရှင်းတတ်အောင်လေ့ကျင့်ထားပါတခါတလေသူတစ်ပါးကိုယုံကြည်မှုလွန်ကဲခြင်းဟာကိုနောင်တရစေတတ်တယ်ဝမ်းနည်းစေတတ်တယ်သူတစ်ပါးကိုယုံကြည်မှုလွန်ကဲခြင်းထက်ကိုယုံကြည်မှုရှိတာကပိုပြီးကောင်းပါတယ်ဘသူမှအချိန်တိုင်းမင်းဘေးနားမှာရှိနေမပေးနိုင်ဘူးကိုဘယ်တော့မှလက်မလျှော့နဲ့ဖြစ်ရမယ်ဆိုတဲ့စိတ်နဲ့အမြဲတမ်းအားတင်းထားပါငိုလိုက်မှရင်ထဲပေါ့သွားမယ်ဆိုရင်ငိုလိုက်ပါဒါပေမဲ့အမြဲတမ်းငိုနေဖို့တိမလိုဘူးမနှက်ဖြန်များစွာကိုယုံကြည်မှုအပြည့်နဲ့ဆက်လျှောက်ဖို့အားအင်တွေအများကြီးရှိဖို့လိုတယ်လဲကြတိုင်းကိုပြန်ထားဖို့လိုပါတယ်လဲကြတိုင်းပြန်မထနိုင်ရင်အရှုံးနဲ့ပဲအမြဲရင်ဆိုင်ရလိမ့်မယ်နေသလိုဖြစ်တဲ့ဘဝမှာဖြစ်သလိုကြီးမနေပါနဲ့တန်ဖိုးရှိနဲ့အတိတ်ပဲရှိနေဖို့အရေးကြီးတယ်နေစဉ်ကြုံတွေ့နေရတဲ့စိတ်အာရုံခံစားစရာတွေကိုကိုယ့်ဘက်ကနာစရာလို့တွေးရင်နာမှာပဲငိုစရာလို့တွေးရင်ငိုမှာပဲဆုံးရှုံးစရာလို့တွေးရင်ဆုံးရှုံးမှာပဲစိတ်ညစ်စရာလို့တွေးရင်စိတ်ညစ်မှာပဲအထီးကျန်စရာလို့တွေးရင်အထီးကျန်မှာပဲကံဆိုးစရာလို့တွေးရင်ကံဆိုးမှာပဲစိတ်မကောင်းစရာလို့တွေးရင်စိတ်မကောင်းမှာပဲအားငယ်စရာလို့တွေးရင်အားငယ်မှာပဲဝမ်းနည်းစရာလို့တွေးရင်ဝမ်းနည်းမှာပဲနှလုံးသားဆိုတာစိတ်ရဲ့မိတူပါပဲအဲ့ဒီအတွေးတွေအပေါ်မှာပဲဝမ်းသာခြင်းဝမ်းနည်းခြင်းစိတ်ချမ်းသာခြင်းစိတ်ဆင်းရဲခြင်းပျော်ရွှင်ခြင်းစိတ်ညစ်ခြင်းတွေဖြစ်ပေါ်လာတာပါကိုဘလို့တွေးမလဲဆိုတာအရေးကြီးတယ်အဲ့ဒီလိုကိုမကောင်းတဲ့ဘက်ကိုမတွေးပဲကျေနပ်တဲ့စိတ်နဲ့အရာကိုအကောင်းဘက်ကတွေးပြီးကြည့်လိုက်မယ်ဆိုရင်တော့အားလုံးဟာပျော်စရာတွေကျေနပ်စရာတွေကြီးပါပဲဒါဆိုရင်ဘဝမှာစိတ်အားငယ်မိတိုင်းစိတ်ညစ်မိတိုင်းဝမ်းနည်းစရာတွေနဲ့ကြုံရတိုင်းငိုစရာလို့ထင်မှာမဟုတ်တော့ဘူးအဆုံးထိနာဆင်ပေးမှုအတွက်ကျေးဇူးအထူးတင်ပါသည်